ဒီတချင်းလေးကိုလုပ်ချင်တယ်ဆိုတော့ကျတော့အဲစိတ်ထဲမှာဗောနော်ဟိုချင်းပုံစံလေးနဲ့ဆိုရင်ဒါကွန်ပျူတာနဲ့လိုက်ဖက်မယ်ဒါလေးကိုအရင်ဟိုဟို single ဆိုထားတဲ့ single sound လေးကိုမှဒါ dual sound လေးအနေနဲ့ပြောင်းရမယ်ဗောနော်ကွန်ပျူတာလေးနဲ့အမှတ်တန်လေးနဲ့လည်းဟိုနှစ်ယောက်စလုံးနဲ့လည်းပို့ပြီးတော့ match ဖြစ်မယ်လို့အဲ့လိုမျိုးတွေးပြီးတော့ဗောနော်အာကွန်မွန်လေးနဲ့ပဲ share ဖြစ်သွားတာဟုတ်မေတို့ရုံမဆန်ဒီတချင်းလေးနဲ့ပတ်သက်ပြီးတော့ရင်းနှီးတာအပြင်အဲ့ရဲ့နောက်မှာကိုတကယ်မောင်နှမအရင်လို့ဗောနော် family လို့အဲ့လိုမျိုးဖြစ်နေတာဗောနော်တိုင်းမလို့ရတိုင်းမလို့ရတာဗောနော်ပြီးတော့ကိုကွန်ပျူတာလည်းအမားတို့ဆိုရင်အများနဲ့အကောင်းဆုံးကြံ့ကြံ့ပေးတယ်ဟိုအမားဆိုရင်ကိုသူကအရင် support ပေးဖို့အတွက်သူ့စိတ်ထဲမှာအများနဲ့ရှိနေတာဗောနော်သူကဆယ်အခုခုဆိုအများနဲ့ဗောနော်ဟိုဟိုအကြံဉာဏ်တွေအကြံကောင်းဉာဏ်ကောင်းတွေကိုပြိုးစီရရတယ်အတခါကျတင်ယူရတာတွေရှိတာဗောနော်အဲ့လိုမျိုးကိုအများနဲ့လဲဟိုကိုကိုမောင်လေးရွယ်ဆိုရင်ပဲအများနဲ့လေးစားရတယ်ဗောနော်ကိုပြိုးတို့ပြောတာလေးဆိုအများနဲ့ခေါင်းနဲ့အများနဲ့မှတ်အမတို့အဲနားထောင်တာဗောနော်အဲကိုကတော့နှစ်အားဖြင့်စီနီယာဖြစ်တယ်မလိုင်းလေးတို့ပြိုင်တဲ့အချိန်ဆိုကိုအဲ့မှာ presenter ပြန်လုပ် presenter ဆိုအဲ့မှာပြိုင်ပွဲဝင်တဲ့ presenter နဲ့တွေ့တဲ့အဲ connection ဗောနော်အဲ့ရစတာဗောဟုတ်မင်္ဂလာပါမင်္ဂလာပါဒီနေ့ရှူတင်လေးတောင်းအရင်ပြောပြပါဦးဒီနေ့ရှူတင်လေးကအာတေးဆရာ easy မောင်မောင်ရဲ့တချင်လေးပေါ့နော်တချင်ဟောင်းလေးတစ်ပုတ်ပါဒါဒီကောပြန်ဆူထားတဲ့တချင်လေးပေါ့အဲ့ဒါကိုကိုဖြူနဲ့အမနဲ့ပြန်ဆူထားတာဒစိမ့်စိမ့်ညင်နေမယ်တချင်လေးရဲ့ရိုက်ခွင်းလေးပါကိုဖြူကြီးလည်းဆူထားတယ်နော်ကိုဖြူကြီးလည်းဆူထားတယ်ဟုတ်ဒီဟိုပုံလေးသင်ထားပြီဟုတ်အဲ့တချင်လေးမလန်လေးနဲ့ဒီပြန်ဆူတယ်မှာဖြီးသွားရောနော်အဲ့ကြောင့်လေးနဲ့ဒါပြောပြပါကျွန်တော်ကမန်နေတော့ဖတ်ထားကျင်သေးတာဒါပေမဲ့မလိုင်းလေးကအင်တာဗျူးကြီးမှာသူကပြောချလိုက်ပြောချလိုက်အဲ့တော့ဟိုဖတ်ထားကျင်တယ်ဆိုတော့ဘာရဲ့အကြောင်းမှတော့မဟုတ်ဘောနော်ဟိုပြန်ဆိုတေးဖြစ်တဲ့အတွက်ဟိုတချင်းလေးထွက်လာရင်အားလုံးသိပြီးသားဖြစ်မှာပဲဆိုတော့ကျွန်တော်ကထွက်မှာဩဒီချင်းလေးပြန်ဆိုတာလာဘောနော်နောက်ပြီးတော့ပြန်ဆိုတေးမှာကြတော့အကူရုအတွက်တောင်းဝန်ကြီးတာဘောနော်တောင်းဝန်ကြီးတယ်အဲစိတ်ဖိစီးမှုများတယ်ဒါပေမဲ့ဒီချင်းလေးမှာတော့မလိုင်းလေးနဲ့ရင်းနှီးတာကြားလာပြီဟို2012ထဲရဆိုလို့ရှိရင်10ဆုနှစ်တခုကျော်သွားပြီအဲ့လိုမျိုးဆိုဆယ်စုနှစ်တခုနောက်ပိုင်းမှာအရင်တော့ကတော့တချင်းဆိုတဲ့ဒီဂီတလမ်းကြောင်းမှာရင်းနေတယ်ဆိုတာမှန်ပဲမယ်ကြာလာတာနဲ့အမြကိုရီးယားမောင်နှမကြီးလို့ဖြစ်မန်လေးရောက်ပြီဆိုလို့ရှိရင်ဟာအမတို့ကမနေရအောင်အခုတော့မန်လေးရောက်လာပြီဆိုလို့ရှိရင်အာအာမအာအာပေါ့နော်အဲ့လိုမျိုးစုံကြရဲစားကြရဲသွားကြရဲလာကြရဲတချင်းဆိုတာနဲ့မဆိုင်ဘူးဒီလိုပဲဆိုတော့အရင်ဒီမှုရဲ့အဖြေပေါ့နော်နောက်ဆက်တွဲအနေနဲ့အောက်ကမ်းအနေနဲ့အဲ့ဒါတချင်းကပထမဦးဆုံးပဲအမနဲ့တိုင်ပင်ပြီလို့ဖြစ်တာဆိုတော့ဒီချင်းလေးကလည်းဟိုမလိုင်းလေးကိုရင်ရွေးချယ်ထားတာနောက်ပြီးတော့မက်ကောပေါ့နော်မက်ကောဆိုတာလည်းဒါအခုရဲ့စီနီယာအရန်လေးစားအားကြရဲ artist ကတစ်ဖက်ကကြတော့လေကိုရဲ့အမအဲ့လိုမျိုးပေါ့နော်ပြောမနာဆိုမနာအဲ့လိုမျိုးဟိုအတူတူသွားသွားလာလာဆဆတောက်ဆိုတော့ဒီအမရဲ့တချင်းဆိုတော့စိတ်ထဲမှာဟိုပြောမလဲပျော့တာပေါ့နော်ဟိုခြေနဲ့တဲ့တကယ်ဆိုရဲနေ့မှာကြတော့ဘာဖြစ်သွားလဲဆိုတော့အဲ့တချင်းလေးကအမတကယ်တော့သူက long distance relationship ပေါ့နော်တယောက်တယောက်ဝေးကွာနေတဲ့ချစ်သူတွေကဒီຫນွေကိုကိုစားပြူပြီးလွမ်းကြတာစဉ်စဉ်ရင်နေမယ်ဆိုတော့ဒါပေမဲ့စိတ်ထဲမှာကြတော့အဲ့တချင်းလေးကချစ်စရာလေးကလည်းကောင်းနေတယ်တခါပြီးလို့ရှိရင်ကိုဆိုတာနဲ့သူဆိုတာနဲ့အတန်လေးနားထောင်ပြီးတော့တနာစရာလေးကလည်းကောင်းနေတယ်ကျွန်တော်တို့နှစ်ယောက်အဲ့လိုတနာစရာကောင်းတဲ့အတန်လေးတွေဖြစ်နေတာပေါ့နော်ဖြစ်နေပြီးတော့အဲ music producer ကတော့ဆန်မိုးထန်းနဲ့နောက်ထပ်အကူတယောက်ရှိတယ်အဲ့သူတို့ရဲ့ produce လုပ်ပေးတဲ့ music ကြောင့်လည်းပါတယ်ကျွန်တော်တို့ဗန့်မိုးပေးထားတာလေဆိုတော့အဲ့စိတ်တွေနဲ့ပဲအဲ့ recording day မှာတော့တော်တော်လေးအဲ့လိုစိတ်ထဲမှာအဲ့လိုမျိုးဟိုမိုးအုံနေတာနဲ့ဖြစ်တဲ့ feeling မျိုးလေးဖြစ်နေတာပေါ့နော်ဟုတ်ဒါဒီဝင်နေလေရိုက်လို့ပေါ့အခုရဲနေကြထိုင်တာပဲဟုတ်ကဲ့ဒီနေ့ music video လေးကိုဘယ်လိုဖြစ်ကလေးနေတာပို့ထားတယ်ဟုတ်ကျွန်တော်ဆရာတော့ story အနေနဲ့တော့ဟိုလုပ်ဖို့မရှိဘူးပေါ့နော်။နှစ်ယောက်သားမောင်မနှစ်ယောက်အစုကက်ကလေးတွေနေပေါ့နော်။ကျွန်တော်ကတော့ဟိုမေဘရနီရဲ့သူ့ရဲ့စိတ်ကူးလေးနေဘလူးလေးလာမလဲဆိုတော့အမတို့လည်းဘာမှဖြစ်သေးဘူးရင်ခွန်ရတာပေါ့နော်။အဓိကတော့အစုကက်ကိုပဲဥစားပေးတာပေါ့လေ။အစုကက်လေးပေါ့ဟို relationship မလိုင်းလေးရဲ့ရွေချက်ကလည်းဒီသင်းလေးကိုသူကလွမ်းစရာမဖြစ်ချင်ဘူးချစ်စရာလေးပေါ့နော်ဟိုတနည်းအားဖြင့်ဟို couple တွေကိုပို့ပြီးတော့မှဟိုချစ်သွားအောင်ပို့ပြီးတော့ပေါင်းဆက်ခွင့်ရတဲ့အခြေအနေမျိုးလေးကိုပေးခြင်းတဲ့ sense လေးလို့အဲရွေထားတယ်ဆိုတော့ဒီနေ့မှလည်းအဲ့လိုဟိုကျွန်တော်တို့မောင်နှမနှစ်ယောက်ကတော့ဒီတေးကိုတေးဥပုံမှာဖြစ်တဲ့အတွက်လို့ပျော်စရာလေးအနေနဲ့ပဲပေါ့သင်းလေးတွေဆိုရက်ကတ်လေးအဲ့လိုမျိုးသွားမယ်လို့ရွေထားပါတော့ဒီသချင်းဟိုပေါ့နော်တီကောက်လည်းမရကြရောတီကောက်ပြန်ဆိုတဲ့အချိန်တုန်းကရောဟိုလွမ်းဆွေးပြီးတော့အဲ့လိုဆိုခဲ့ရလားဟိုဘလို့ပေါ့နော်ဘလို့မှုလေးတွင်းလဲဆိုတော့ဒီကောက်တမိရတယ်သူကဟိုလိုချစ်သူတွေဟိုလိုမျိုးကြီးခွဲခွာသွားရတာမျိုးဟိုလုံးဝမဟုတ်ကွဲသွားတာမျိုးမဟုတ်ဘူးသူကတချင်းရဲ့ပုံစံလေးอ่ะပေါ့နော်အဲ့လိုမျိုးခဏတစ်ဖြုတ်လေးခွဲခွာနေရတာမျိုးဆိုတော့ तू อ่ะအရှိပိုင်းမှာလဲဟိုပေါ့နော်ဒီအချစ်မှုလေးတွေထည့်လို့ရတယ်အဲအဲ့လိုမျိုးနှွေးဆိုတာကတော့ဒါသူတို့ခဏခွဲတဲ့အချိန်လေးမှာပဲသူတို့တယောက်တယောက်လွမ်းကြတဲ့ပုံစံမျိုးလေးပေါ့နော်အဲဒီကောဒီချင်းကမင်္ဂလာဆောင်တွေဘာတွေရောအဲ့လိုမျိုးဆိုလို့ရလားဆို
ီကတော့အရင်ခစ်တီတော့ကတော့အရန်ရှောင်ရတယ်ပေါ့နော်ဒါပေမဲ့ဒီဘက်ခစ်မှာတော့ဟိုဘာမှဖြစ်ဘူးတမီးဆိုမယ်ဆိုဆိုလို့ရတယ်သူကအချစ်တချင်းပဲအဲဒီကအဲ့လိုမျိုးအဲ့မူလေးလည်းထည့်ရတာပေါ့ဟုတ်ကဲ့ဟောပြီးတော့နော်ဒါကူဖြိုးကဒါသူတချင်းနေပြဆိုရင်သူတချင်းလို့ဖြစ်သွားဖြစ်သွားတယ်ပေါ့နော်ဟုတ်တယ်ကူဖြိုးကဘာလို့ကြွရလဲဒီချင်းဆိုအဲဘယ်လိုမျိုးဆိုကူဖြိုးကဆက်ဆက်ပြောသလိုပဲပေါ့နော်ဟိုကိုရဲ့ဒီဒီတချင်းနေပတ်သက်ပြီးတော့ရင်းနှီးတာအပြင်အဲ့ရဲ့နောက်မှာကိုတကယ်မောင်နှမအရင်လို့ပေါ့နော် family လို့အဲ့လိုမျိုးဖြစ်နေရပါတော့တို့ဆိုတိုင်မလို့ရတာပေါ့နော်ပြီးတော့ကိုကိုဖြစ်ရလဲအမားတို့ဆိုရင်အများအားအကောင်းဆုံးကြံ့ကြံ့ပေးတယ်သူကအမားဆိုရင်ကိုသူကအရင် support ပေးဖို့အတွက်သူ့စိတ်ထဲမှာအများအားရှိနေရပါတော့သူကတကယ်အခုခုဆိုအများအားတော့ဟိုဟိုအကြံ့ဉာဏ်တွေအကြံ့ကောင်းဉာဏ်ကောင်းတွေကိုဖြိုးစီကရတယ်တခါကျတင်ယူရတာတွေရှိတာပေါ့နော်အဲ့လိုမျိုးကိုအများအားလဲဟိုကိုမောင်လေးရွယ်ဆိုရင်ပဲအများနဲ့လေးစားရတယ်ပေါ့နော်ကိုဖြူတို့ပြောတာလေးဆိုအများနဲ့ခေါင်းနဲ့အများနဲ့မှတ်အမတို့ကအင်းနားထောင်တာပေါ့နော်ခဏခဏလည်းစုခံရတာကိုကတလွဲကြီးလှုပ်တယ်လို့ပေါ့နော်အဲ့အနေထားမှာဒီတချင်းလေးကိုလှုပ်ချင်တယ်ဆိုတော့ကျတော့စိတ်ထဲမှာပေါ့နော်ဟိုချင်းပုံစံလေးနဲ့ဆိုရင်ဒါကိုဖြူနဲ့လည်းလိုက်ဖက်မယ်ဒါလေးကိုအရင်ဟိုဟို single ဆိုထားတဲ့ single sound လေးကိုမှဒါ dual sound လေးအနေနဲ့ပြောင်းရမယ်ပေါ့နော်ကိုဖြူတန်လေးနဲ့အမတန်လေးနဲ့လည်းဟိုနှစ်ယောက်စလုံးနဲ့လည်းပို့ပြီးတော့ match ဖြစ်မယ်လို့အဲ့လိုမျိုးတွေးပြီးတော့ပေါ့နော်အာကိုမောင်လေးနဲ့ပဲ relationship ဖြစ်သွားတာဟုတ်မေတို့ရောဆိုရင်ကိုဖြူကပို့ပြီးတော့ senior ကြောက်အဲကိုကတော့နှစ်အားဖြင့် senior ဖြစ်တယ်မလိုင်းလေးတို့ပြိုင်တဲ့အချိန်ဆိုကိုကအဲ့မှာ presenter ပြန်လုပ် presenter ဆိုအဲ့မှာပြိုင်ပွဲဝင်တဲ့ presenter နဲ့တွေ့တဲ့အဲ connection ပေါ့နော်အဲ့ရစတာပေါ့ဟုတ်အခုကပြီးတော့ဒါမေတို့ရော fan ပြီဟုတ်ဒီရမီလားဒီတက်မှတ်တာဟုတ်တယ်ဟုတ်တယ်မနေ့ကဘယ်လိုမျိုးလေးတွေသူကြီးကြာဟုတ်ဟဲ့မယ်လိုဒီဘောမှာအဲ့လိုမျိုးပြိုင်လာပြိုင်တဲ့အဲ့လိုလူငယ်တွေပြီးတော့နောက်ဆုံး select ပြိုင်ပွဲဝင်တိုင်းနဲ့တော့ကိုတို့ကဟိုဘယ်လိုပြောမလဲရင်းနှီးဖို့ခတ်တာပေါ့လေဒါပေမဲ့လည်းနောက်ဆုံး final selection 10ရောက်ဆိုလို့ဆိုလို့ရှင်ကတွေ့နေရပြီတွေ့နေရပြီဆိုအဲ့လူတွေเนี่ยမြန်မာကတန်းမိတယ်အဲဒါဆိုမရင်းနှီးဘူးဆိုရင်တော့မှပဲမြန်မာတန်းမိတယ်ပြီးတော့ပို့ဆိုတာခုနကပြောသူပေါ့ကိုကပြိုင်ပွဲဝင်ပြီးတဲ့အချိန်မှာ presenter ပြန်လုပ်လိုက်တာနှစ်ပေါင်းများစွာပဲအဲ့တော့ဒီ presenter နှစ်တွေမှာလာပြိုင်တဲ့လူတွေတိုင်းเนี่ยတွေ့နေရတာဆိုတော့ဟိုသူများရင်လည်းမရင်းနှီးတော့မှအခုတည်းကရင်းနှီးသွားအောင်ရင်းနှီးသွားဆိုအဲ့ရင်းနှီးတဲ့ connection တွေကလည်းအများကြီးထောက်ပံ့ဖြစ်စေအဲ့ရနေမှာတချို့သောဟိုခုနပြောတဲ့ဒီမိသားစုဝင်တွေဖြစ်လာတဲ့လူတွေရှိတာပေါ့เนาะဒါကတော့အများနဲ့တွေ့ဖြစ်တဲ့နောက်ဆက်တွဲမှာ group ပိုရင်းနှီးလာတဲ့အဖြေပေါ့เนาะပိုရင်းနှီးလာတဲ့အဖြေကြောင့် group တယောက်ဟိုပြောဟိုသူများတွေမှမပြောဖြစ်တဲ့စကားတွေထပ်ပြီးတော့ပြောဖြစ်လာကြတယ်ပြီးတော့ဒီချင်းလေးမှာကြတော့ဟို solo sound လေးကို group က duet ပြန်လောက်ကြတာဆိုတော့အဓိကတော့ duet တချင်းလေးမှာဆို key ပေါ့เนาะ key ကဟိုနှိရတာပြဿနာရှိတယ်ဟိုလုတ်တယ်မလုတ်တယ်ပေါ့နော်ဒါပေမဲ့ဒီအချိန်မှာမလိုင်းလေးကကျတော့ height ကိုအရင်ဆိုနိုင်တဲ့အဆိုတော်တွေမှာပါတယ်။ तू ဆိုလိုက်ပြီဆိုသူပြိုင်ပွဲတော့ဆိုပြိုင်ပွဲတော့အချိန်လေးပြန်ကြည့်ကြည့်။လုံးဝ height တွေကိုအကြီးကျယ်အော်ထားတာ။ဆိုတော့အမြင့်ကြီးကိုအမြင့်မှာပဲ तू ဆိုနေကြပေါ့နော်။အာအမြင့်မှာပို့ပြီးတော့တားတယ်။ဆိုတော့အကူကကျတော့လေအများသောဖြစ်ရင် left tone နေမှာပဲ။ तू လုံးအောက်ခြေရပဲဆိုတာအများ။ကျတော့ left tone ဆိုအဲ့ left နဲ့ right ဖြစ်သွားတဲ့အတွက်ဒီ duet sound လေးက solo ဆိုပေမဲ့လေ duet ကို group ဖန်တီးလို့နည်းနည်းအဆင်ပြေသွားတာပေါ့နော်။အတန်ဒီဟမနေတော့တကယ်ထွက်လာတဲ့ခါကျရင် solo ကတော့နှစ်အောင်လုံးရင်ခုန်တယ်ဘာလို့လဲလေနည်းနည်းကီးကလည်းကြပြီဆိုရမှာအမကလည်းဟိုက်တင်တရားတာပေါ့နော်အမအဲ့တဲ့ကျွန်တော်အကိုတက်လာအောင်အမအဲ့တဲ့ဟိုက်လို့လည်းမလွယ်တော့ဘူးမလှတော့ဘူးအတန်ကြီးအဲ့ချိန်မှာအကိုကလည်းအဲ့တဲ့ထက်ကြလို့ရှင်လည်းထွက်တော့ဘူးဆိုတော့အဲ့နှစ်ခုကြားမှာညှိရတဲ့အခါမှာကျတော့တကယ်နားထောင်ပြီးလေတဲ့ချိန်ကြတော့အဲ့စိတ်တွေကုန်ပျောက်သွားဟုတ်တယ်ဟုတ်တယ်ဆိုလိုက်တဲ့အချိန်အစောကတော့နော်ကီးကနည်းနည်းမြင့်နေရယ်ဆိုနိုင်မလားဆိုဆိုရင်စိတ်တွေဖြစ်သေးရယ်တကယ်ကစီရမှာတွင်လိုက်တဲ့ခါကျတော့လည်းအဆင်ပြေပါတော့ကိုဖြူတန်လည်းအရန်အဆင်ပြေတယ်လို့ခံစားရတာကျန်တာတော့ချင်းလေးထွက်လာရင်ပြောရဲ feedback ပုံမှာနားထောင်အောင်ပါဘောနော်ကိုရောဟုတ်အဓိကကတော့ဟိုဒီချင်းတွေကဟိုခံွေတေးဆရာကြီးတွေရဲ့တချင်းတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်အမတို့လည်းဒီမူရေးရတာလေးလည်းမပြောက်ပြက်အောင်ပေါ့နော်မပြက်စီးအောင်အဓိကကတော့အဲ့ဒါလေးကိုအဓိကထားပြီးတော့ဘုံကဖန်ပြချအောင်ဒီချင်းကကိုပြည့်ကျင်းကျမာတယ်ဒီချင်းကပေါ့နော်မလန်းလေးရဲ့ကေရီအောင်ဘယ်လောက်ထိဒါရေးပါလဲဟုတ်ဟုတ်ဟိုမလန်းလေးအစူပြခဲ့တဲ့ချင်းကတော့အများကြီးရှိတယ်ပေါ့နော်တိုက်ဆိုင်ရရောမတိုက်ဆိုင်ရရောဒါပေမဲ့အခုဒါကတော့ပြန်ဆိုတေးဖြစ်တဲ့အတွက်ဟိုတချင်းကတော့အထူးတလဲမိတ်ဆက်ပေးစရာတော့ကိုရောမလိုတော့ဘူးအဲ့တော့ဟိုတစ်ဖက်မှာတော့ဟိုကျူးစားအထုတ်မှုပိုင်းဆိုင်ရာကတော့ကိုရောနိုင်တဲ့ range အတွင်းမှာဟိုလုံးဝမလျှော့ထားဘူးဆိုတော့ဒါသိကြတယ်အဲခုနပြောလို့ပေါ့နော်အမောက်ရောဒီဘက်အချမ်းမဲ့အမပိုင်တာဖြစ်တဲ့အတွက်အမအဲ့အတွက်ကိုအကောင်းဆုံးညောင်းလိုက်တာဒီဟိုဘက်အချမ်းရောက်လို့ရှိရင်တော့စိတ်ကိုလွတ်ချလိုက်ပေါ့ပပလေးပဲတချင်းတို့ဖန်နေတဲ့အချိန်မှာဒီလေကဒီ minute ပိုင်းဒီ second ပိုင်းဒီ night ပိုင်းလေးအတွင်းမှာကိုတို့ကဒီ recording လုပ်နေတဲ့အချိန်မှာအတန်တွေကိုထွက်သွားတဲ့အတန်လှိုင်းတွေအားလုံး record လုပ်နေတာအတွက်ဟိုဖန်အခုဆိုလေကိုတို့ဒီရုပ်တွေကိုတစ်ခါ record လုပ်တာဆိုဒီချင်းက energy ကဒီမှာ capture ဖြစ်သွားပြီဟိုပြောင်းလဲလို့မရတော့အဲ့တော့စုံနေတဲ့အချိန်မှာကိုကမချစ်တင်ငယ်စိတ်တွေအမလို့အမရတွေဒါမှမဟုတ်လောဘတွေဒါမှမဟုတ်ဒေါသပေါ့နော်ဒေါသဆိုတာ means ငါတလူတွေစူးစမ်းပြီးတော့ future မှာအဆင်ပြေပါမလားဆိုရယ်အတ္တတွေအဲ့ဒေါသတွေနဲ့ကိုရောဒါကိုအထံသွင်းမိလိုက်လို့ရှင်ဒီ energy ကဒီမှာ capture ဖြစ်သွားပြီပြန်ပြင်းလို့မရတော့အဲ့ကြနားထောင်တဲ့လူကတန်းသိအဲ့တော့အဲ့လိုမျိုးအဓိက recording မှာအဲ့ဒါကိုပဲအဓိကအမကိုပြောပြတာအမအဲ့စိတ်တွေ short တာဘာမှမထည့်နဲ့ relax လို့အဲ့ချင်းလေးတစ်ပုတ်ချင်းလေးတစ်ပုတ်လို့ခံစားပြီးဆိုလိုက်
ပြိတ္တပေးတဲ့ဟာကိုယ့်ရဲ့ရခိုင်နှုံးမယ်အဲ့ဒါလက်ခံပြောသူတွေပေါ့နော်အမလောဘကြီးတတ်တယ်ဆိုတော့ဒီကအင်တာဗျူးမှာလည်းအမဖြေထားအခုလောဘတွေအကုန်ရှော့ချာရှော့ချာအဲ့လိုဘုရောမိကတွေအများကြီးမပြင်းနဲ့လို့ပြောရှော့ထားပါဒါကြောင့်ဒီလူစင်းနေမယ်ပေါ့နော်ဟုတ်အချင်းလေးဆက်လာရင်အပြည့်ကိုဖြေလိုက်လို့ဟုတ်ကဲ့ပါဟုတ်ဒီတစင်းစင်းရင်းနေမယ်ဆိုရချင်းလေးကိုကျွန်တော်နဲ့ပေါ့နော်ကိုဖြူနေကဒီဂျွန်လာလောက်မှာပဲထွက်ဖို့အတွက်ကိုစူးစမ်းထားပါတယ်ထွက်နိုင်မှုအတွက်လည်းစူးစမ်းထားပါတယ်ဒီစင်းလေးထွက်လာတဲ့အခါကျရင်အာဟိုကိုဖြူရောတိုင်းလေးကိုရောပြီးတော့ဒီတစင်းစင်းရင်းနေမယ်ဂျင်းအကုန်လုံးပေါ့နော်ပါဝင်ပေးကြတဲ့သူတွေဝိုင်းဝန်းပေးကြတဲ့သူတွေကုညီပေးကြတဲ့သူတွေအားလုံးကိုရောအားပေးကြပါအောင်လို့ဆက်ဒီပါပိတ်သက်ချင်ပြောချင်ပါတယ်ဟုတ်ဟုတ်အဲညရာဒီကိုအခြေတီးပြီးလွမ်းရတဲ့သင်းဆိုပေမဲ့ကျွန်တော်ကမိုးရာဒီမှာထွက်နိုင်တော့မှာပေါ့နော်ဘာဖြစ်လဲဆိုတော့ဟိုအချိန်ကာလအရာရောကိုရီးယားစူးစမ်းအထောက်အမှုအရာရောပေါ့နော်အချိန်ပေးလိုက်ရတယ်ဆိုတော့ဘာဖြစ်ပြန်ဆိုတေးဖြစ်တဲ့အတွက်တစ်ဖက်မှာဟိုကိုဖန်နီးမှုပုံမှာဒီသင်းလေးကိုစိုးခွင့်ရတဲ့အတွက်ဝမ်းသာတာရှိတယ်လို့တစ်ဖက်မှာလည်းဒီပြန်ဆိုတေးကိုမကြိုက်တဲ့ audience အတွက်လည်းအားနာပါတယ်လို့ဟိုကဲရွေးများပေါ့နော်ဟိုကျွန်တော်တို့မျှော်လင့်တဲ့အဲချပြတဲ့အရာလေးကဟိုဘယ်လိုမလဲတိုက်ဆိုင်မှုမရှိခဲ့ဘူးဆိုလို့ရှိရင်လည်းဒါအဲဒီမူရင်း